Okay, TBH Labs နေကြလို့ပါတယ်ဒီနေ့ကကျွန်တော်တို့အရင်တုန်းကတိုင်းတစ်ထောင်ပို laptop unboxing လုပ်ဖူးတဲ့ Aphrodite မြန်မာဆိုတဲ့နေရာကိုတစ်ချက်ပြန်သွားကြည့်မယ်ပေါ့နော်ဒီနေ့ကကျတော့ laptop ကြီးပဲမဟုတ်တော့ဘူးသူတို့က desktop တွေပါ pre-built တွေဆင်ရောင်းနေပြီပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်တို့တစ်ချက်သွားပြီးတော့စူးစမ်းကြည့်မယ်လေ့လာကြည့်မယ်ပေါ့နော်ဥပမာတွေအနေနဲ့ကျွန်တော်တို့ဆက်လေးတစ်လုံးနှလုံးကျွန်တော်ပြောပြပေးမယ်ပေါ့နော်ဒီကောင်ဆိုလို့ရှိရင်ဒါ brand new 3-year warranty ဘတ်3100ဆိုတော့မြန်မာငွေပေါက်ဈေးနဲ့ဆိုလို့ရှိရင်33သိန်းဝန်းကျင်ပေါ့နော် specification တွေက Core i5 13400F ရယ် B760M ရယ် RTX 4060 ရယ် 16GB RAM ပါမယ် 500GB PCI Express 4.0 M.2 SSD ပါမယ် 650W 80+ bronze Antec ရဲ့ power supply ပေါ့နော် power supply လည်းမိုက်တယ်ပြီးတော့ Kuga ရဲ့ RGB case အဲ့ဒါကို33သိန်းဝန်းကျင်ပြီးတော့တခြားဈေးခံမှန်းလို့ရအောင်လို့ကျွန်တော်ဥပမာလေးတွေ unit လေးတွေတစ်ချက်ပြောပြပေးမယ်ပေါ့နော်အခုဒီမှာမြင်နေတဲ့ကောင်35သိန်းဝန်းကျင်ကြမယ်အဲ့ဒါကို Core i5 14 Gen ရမယ် RTX 4060 နဲ့ DDR5 32GB 512GB ဒီကောင်ဆိုလို့ရှိရင်budget series ရပါတော့18သိန်း5000ဝန်းကျင်လောက်ကြမယ်ဒီကောင်ကကြတော့ Ryzen 5 4600G မှာ GTX 1650နဲ့ 16GB RAM ပါမယ် 500GB storage ပါမယ်နဲ့ဈေးပို့သုံးလိုက်မယ်ဆိုလို့ရှိရင် Ryzen 5 8500G လောက်ကို RTX 4060 DDR5 32GB 1TB လောက်ရမယ်သိန်း40ဝန်းကျင်လောက်သုံးမယ်ဆိုလို့ရှိရင်ကျတော့ဒီကောင်38သိန်းမှာ Ryzen 5 9600ကို 4060 Ti နဲ့ DDR5 16GB 500GB သိန်း30လောက်သုံးကျင်တယ်ဆိုလို့ရှိရင်ကျတော့13 Gen Core i7 ကို RTX 4060 Ti နဲ့ 32GB DDR5 နဲ့ 1TB SSD နဲ့ရမယ် Okay 15သိန်းလောက်ပဲသုံးမယ်เนาะအဲ့ထက်ပိုမသုံးချင်ဘူးဆိုလို့ရှိရင်ကျတော့ဒီကောင် graphics card တော့မရတော့ဘူးပေါ့နော်12 Gen Core i5 ရမယ် graphics card မပါဘူး DDR4 16GB 500GB storage နဲ့ဒီကောင်လေးကတော့ game ဆော့ဖို့မဖြစ်နိုင်ဘူးပေါ့နော် GPU ထပ်ဝယ်မှရမယ်ပေါ့ဆိုတော့ပုံမှန်ထက်ပိုတက်တာတော့အမှန်ပဲပေါ့နော်ဒါပေမဲ့ဘာလေးတော့ရှိမလဲဆိုလို့ရှိရင်တို့ကshort ယူလို့တော့မရအောင်သိလားဥပမာကို့မှာGPU ရှိနေလို့GPU တော့မယူရင်တော့ဘူးလို့CPU ရှိနေလို့ CPU လေးတော့မလိုချင်ဘူးလို့တော့မရအောင်အပြည့်တော့ယူရမယ်ဒါပေမဲ့ထားပါတော့ကိုက500GB SSD ဆိုတာနည်းတယ်เนาะ 1TB လောက်လိုချင်တယ်ထပ်တင်ချင်တယ်ဆိုလို့ရှိရင်တော့တင်လို့ရတယ်เนาะ Core i5 လေးကနည်းနည်းစင်မပြေဘူးလုံးတွက်စင်မပြေဘူး Core i7 လောက်လေးသုံးချင်တယ်ဆိုရင်ရတယ်အဲ့လိုမျိုးတော့ရတယ်ဆိုတော့အခုကတော့ဒါဘန်ကောက်မှာကျွန်တော်ပြနေတာပေါ့နော်ဒါပေမဲ့ဒီပစ္စည်းတွေဒီအလုံးတွေကပြီးသွားလို့ရှိရင်မြန်မာနိုင်ငံရောက်သွားမှာဆိုတော့မြန်မာနိုင်ငံမှာတခါတည်း install ွယ်ရုံပဲ Okay ဆိုတော့ desktop တွေကတော့ဟုတ်ပါပြီ laptop တွေရော update လေးတွေဘယ်လိုရှိလဲအခုလောလောဆယ်အနောက်မှာ in-stock ရှိနေရတယ်တော့တပြုတ်ကြီးရှိတယ်ကျွန်တော်အကုန်လုံးတော့မပြောတော့ဘူးလို့လက်ညှိုးထိုးပြီးတော့ပဲကျွန်တော်10လုံးလောက်ပြကြည့်ပေးမယ်ပါနော်ဈေးဘယ်လိုနေလဲခုပါသားကိုခမန်းကြည့်ပေါ့ဆုံးဖြတ်ကြည့်ပေါ့ Okay ဆိုတော့ကgaming laptop မှန်သိတာလေကွာနေရလေမောဒါ Scar 17ကိုမှ RTX 4080နဲ့ Ryzen 9 7945HX ကျွန်တော်တို့စွမ်းကြိုက်တဲ့ CPU ပေါ့နော်အရန်ကိုကောင်းတဲ့ CPU အဲ့ဒါကို MSRP က9000ခွဲအဲ့ဒါကို Aphrodite ကရောင်းဈေးက9000ဆိုတော့မြန်မာငွေဈေးနဲ့ဆိုလို့ရှိရင်လောလောဆယ်ပေါက်ဈေးက380ဝန်းကျင်လောက်ရှိမယ်အသစ်ပဲ brand new ပဲပေါ့နော်ဆိုတော့ဖောက်တော့မကြည့်တော့ဘူးနော်မိုးလင်းသွားလိမ့်မယ်နောက်တစ်လုံးကြည့်ဒါလည်း Asus ပဲကွာဒါတော့ gaming မဟုတ်တော့ဘူးဒါကတော့ ultrabook ဖြစ်သွားပြီပေါ့နော် ZenBook S13 OLED MSRP က4300 Aphrodite ကရောင်းဈေးက3000ဝယ်မြန်မာငွေနဲ့ဆိုလို့ရှိရင်35သိန်းဝန်းကျင်နော်ဒီကောင်ရဲ့ specification အရက Core i7 1355U 16GB DDR5 1TB M.2 PCIe 2.8K OLED 13.3 inch ပေါ့နော်ဒီကောင်လေးတော့တန်တယ်ဟာZenBook S13 OLED ဆိုတာဒီကောင်တော်တော်ပေါ့တဲ့ကောင်1 kg ပဲရှိတဲ့ကောင်အဲ့ကောင်မိုက်တယ်ကျွန်တော်လက်ရှိအဲ့ဒါတခုသုံးနေရပါတော့ highly recommended ဒါလည်းပါတယ်တင်နေဟုတ်လားဟို S13 ကတော့တစ်လုံးရှိသေးတယ်ဟုတ် Okay ဒါက S13 ပဲ S13 OLED ပဲ ZenBook S13 OLED ပဲခုနကငါဟာနဲ့အတူတူပဲဒါပေမဲ့ဒီကောင်ကကြတော့ MSRP က3000ခွဲမြန်မာငွေ35သိန်း Aphrodite ကရောင်းဈေးက28000မြန်မာငွေ28သိန်းဒီကောင်ကကျတော့ Ryzen 7 version Ryzen 7 9840U 16GB 512GB PCIe နဲ့ 13.3 inch 2.8K OLED ဒါဆိုကျွန်တော်ဝယ်ထားတဲ့ဟာနဲ့
ဈေးတော့မကွာတော့နော်ကျွန်တော်ဝယ်ထားတဲ့ဟာ Ryzen 7 Ryzen 5 6 Gen ဒီကောင် Ryzen 7 Gen အဲ့ဒီဆိုလာ2000လောက်ပဲကွာနှစ်သိန်းပဲကွာ Okay ဒါတော့ tech လောကမှာတော့ဒါတော့ဖြစ်နေကြတယ်တင်မလားစောင့်နေအိုသေးသွားလိမ့်မယ်ဘယ်တော့မှအကောင်းဆုံး deal ဆိုတာမရှိဘူးလောလောဆယ်ရှိထားတဲ့ပစ္စည်းကိုယ့်ရဲ့ budget နဲ့အကိုက်ညီဆုံးပစ္စည်းစီကိုယ့်အတွက်အကောင်းဆုံးပစ္စည်းပဲဒါတော့သွားပြီးတော့ဝန်းနေနေလို့မရအောင်ပြားခက်ကြီးကြီးလေးအော်ဒါဟိုတစ်ခေါက်တုန်းကဗီဒီယိုမှာတော့ပါခဲ့တဲ့ gigabyte ရဲ့ Aero 14 OLED ပေါ့နော်ဒါအရင်တုန်းကထက်ဈေးသက်သာသွားတယ်နော်အရင်တုန်းကဗီဒီယိုမှာပြောတော့က MSRP ဈေးကဘတ်6000အဲ့ဒါကို4800ဝန်းကျင်နဲ့ရောင်းခဲ့တာပေါ့နော်အခုကကျတော့ဈေးပြုတ်သွားပြီဒီကောင်42,500ပဲကျန်တော့တယ်သူရဲ့ specification ကလည်းအလက်ကြီးရှိသေးတယ် Core i7 13 Gen very good တယ်13 Gen မှာဒီကောင်13700H ပေါ့နော်16GB DDR5 နဲ့ 1TB PCIe Gen 4ပထမနည်းနည်းထူးဆန်းတာ14 inch ကို QHD+ OLED 90Hz middle ground လေးပေါ့နော်အရန် refresh rate လည်းအရန်မများဘူးဒါပေမဲ့ QHD+ ဖြစ်မယ်14 inch မှာပြီးတော့ OLED ဖြစ်မယ်ဆိုတော့ဒါလေးကမိုက်တယ် RTX 4050 6GB နဲ့ဆိုတော့ဒီကောင်ကဘယ်လိုပြောမလဲ dedicated graphics card တော့ပါတယ်ဆိုပေမဲ့လုံးဝhardcore gamer တွေအတွက်ဆိုတာထက် graphics card လိုတဲ့ dedicated graphics card လိုတဲ့ creative professional တွေတို့ engineering သမားတွေတို့အဲ့လိုမျိုးတွေတော့ပိုကိုက်လိုက်မယ်မိုက်တယ်ဒီကောင် Acer Swift Go တဲ့ဒီကောင်ကြီးအစ်စ်ထင်တယ်နော်ဟိုအရင်တစ်ခေါက်တော့မမြင်ဘူးဟုတ်တယ်အစ်စ်ထွက်ထတာမှလက်ဆက် Go Ultra 5ကျွန်တော်တို့တော့ခါမှမသုံးဘူးသေးဘူးအဲ့ဒါကို MSRP ဈေးက3000နော် Aphrodite ကရောင်းဈေးက2300အစ်စ်ကိုဘယ်လိုလုပ်9000ရောက်อ่ะ distributor ဈေးပေါ့နော်ဒါကတော့ဗညာပေါ့သိမလားseal နဲ့ brand new ပဲ brand new စီကလည်းမရှိဘူးအခုမှတွေ့တော့ဘယ်လိုမှမဖြစ်စရာမရှိဘူးတကောင်တော်တော်မိုက်တယ်ပါ 16GB 1TB 14 inch 2.2K IPS 2300တကယ်ဆိုးရလားကျွန်တော် S13 OLED ဝယ်လိုက်တာတကယ်ဆိုးသွားလားတကောင်တော်တော်လေးတန်ရုံးသုံး laptop ဈေးပြတကယ်တမ်းကအဲ့ဒါကိုမှသူ့ရဲ့ aesthetics နဲ့သူ့ရဲ့ specification နဲ့သူ့ရဲ့ဈေးနဲ့ကမမျှတနေဘူးဆိုတာကောင်းတာကိုပြောချင် Okay ဆောင်းမိုက်တယ်ဒါက Predator Acer Predator ပေါ့နော် Predator Helios 16 Core i7 13700HX ကို DDR5 32GB နဲ့ 1TB SSD နဲ့16 inch oh my god 16 inch WQHGA IPS 240Hz ဘာလဲက WQHGA W ဆိုတော့ white QHGA ဆိုတာပါကျွန်တော်တို့ 1440p ကို16:10 ratio ကိုပြောတာဖြစ်လိမ့်မယ်အသေးကြောင်အဲ့ဒါကျွန်တော်ပြန်ကြည့်ပေးမယ်ပြီးတော့ RTX 4070 နဲ့အဲ့ဒါကို MSRP ဈေးကဘတ်8000 ကို Aphrodite မြန်မာရဲ့ရောင်းဈေးကဘတ်9000 350 4070 ကို350ဟာဒီကောင်ဆိုလို့ရှိရင်လည်း13 Gen ဆိုတော့ထွက်ထတာဘယ်တော့မှမကြသေးဘူးเนาะအဲ့ဒါကိုစီးကတဝက်လောက်ရောက်သွားတာ30နိုင်မယ် brand new ပဲ warranty ပြည့်ရမယ်เนาะဒါမှဘာမှပြောစရာမလိုဘူးခေါင်းလေးလေးစိတ်ဝင်စားစရာပဲကိုကြီးဒီကောင်ကကျတော့ gaming ထဲမှာဒီမှာ brand ဆွဲမရှိဘူးဆိုလို့ရှိရင်ရန်တန်တယ်4070ကိုဟာတော့ Okay ဒီကောင်ကကျတော့ Zenbook Pro 14 OLED professional laptop ပေါ့နော် creative laptop ပေါ့ Ultrabook ပုံစံတော့မဟုတ်တော့ဒီကောင် Pro line နဲ့ဖြစ်သွားပြီ Zenbook Pro 14 OLED ကိုCore i9 3900H 16GB 1TB 14.5 inch 2.8K OLED 120Hz မိုက်တယ်နော် performance လည်းကောင်းတယ် screen က resolution လည်းကောင်းတယ် panel လည်းကောင်းတယ် refresh rate လည်းကောင်းတယ်ဘာ compromise မှမရှိဘူးအဲကောင်ကို4060နဲ့ပြောမှဆို MacBook Pro ပုံစံမျိုးဒီကောင်ကသိလား MacBook Pro ကိုdedicated graphics card နဲ့ပေါ့နော်ဆိုတော့ software လိုအပ်ချက်အရာ Windows ကိုလိုတယ် MacBook တွေသုံးလို့အဆင်မပြေဘူးဆိုလို့ရှိရင်ဒီကောင်တော်တော်လေးတန်တယ် MSRP က6000ဝဲကို Aphrodite မြန်မာရဲ့ရောင်းဈေးက9,900 5800ဆို59သိန်းပေါ့နော်ဒီကောင်ကကြတော့ခုနကဟိုနဲ့ Helios နဲ့ပြန်ရှင်လိုက်လို့ရှိရင်ကြတော့
ဟိုကောင်းလောက်ဟို TGB တွေဘာတွေကမများဘူး graphics က4070 စာ4060ဖြစ်သွားတယ်ဒါပေမဲ့ဒီကောင်ကကျတော့ဟိုခုနကတော့ငါလိုမျိုးဟို form factor အရန်မကြီးတော့ဘူးအရန်မထူတော့ဘူးပေါ့နော်ဒီကောင်က professional line နဲ့ပတ်သက်ပိုတင့်တော်တယ်ဆိုတော့ဘလို့လူတွေအတွက်ဘလို့ laptop တွေဘလို့လူတွေအတွက်ဘလို့ desktop တွေဒါမှမဟုတ် laptop versus desktop အဲ့ဒါကိုလည်းကျွန်တော် video လေးတစ်ခုတစ်ချက်ပြန်လုပ်ပေးအောင်မယ်အဲ့ဒါလုပ်လို့ကောင်းပါ okay ဒီကောင်က Acer Swift Edge Ultrabook ပေါ့နော် MSRP က3000ကို Aphrodite မြန်မာရဲ့ရောင်းဈေးက26000 26000မြန်မာငွေ26သိန်းဝန်းကျင် Ryzen 5 6 Gen ပေါ့နော်အဲ့ဒါကို 16GB 1TB 16 inch 4K OLED ဆိုတော့ဒီကောင်ကဘာလဲဆိုတော့ဘာနဲ့တူလဲဆိုတော့ MacBook Air 15 inch နဲ့တူတယ်ပေါ့ပေါ့ပါပါနော် screen တော့ကြီးကျင်တယ်ဒါ performance တော့အရင်မလိုဘူးဆိုတဲ့သူတွေအတွက်မိုက်တယ်16 inch 4K OLED ဆိုရချွတ်စင်ဒီကောင်က dedicated graphics ကတော့မပါဘူးကြီးလိုချင်တယ်ဒါပေမဲ့မလေးချင်ဘူးဈေးမကြီးချင်ဘူး game မဆော့ဘူးဆိုရင်ဒီကောင်လေးအဆင်ပြေတယ်ဒါဆိုတော့ Microsoft Surface Laptop Studio Microsoft Surface Laptop Studio ဆိုတော့ဈေးတော့ကြီးတယ်ဒီကောင်က Core i7 11 Gen နဲ့နည်းနည်းတော့နောက်ကျနေပြီLPDDR4X 16GB ရယ် 512GB ရယ် 14.4 inch 120Hz touch screen ရယ်RTX 3050 Ti ရယ်ဆိုတော့ဒီကောင်က Surface Studio lineup မှာ graphics card ပါတဲ့ version ပေါ့နော်ဒီကောင်3050 Ti နဲ့လာတာ MSRP ဈေးကဘတ်81990ဘတ်81990 82000ပဲထားပါတော့အဲ့ဒါကို Aphrodite မြန်မာရဲ့ရောင်းဈေးကဘတ်94500ဆိုမြန်မာငွေ54သိန်းခွဲဝန်းကျင်လောက်ကြမယ် RTX 3050 Ti လေးပါတာကတော့မိုက်တယ်ဒါပေမဲ့ကျွန်တော်သာဆိုလို့ရှိရင်တော့ဒီ Surface branding အတွက်ကိုတော့အလောက်တော့မပေးဘူးဒါပေမဲ့ပေးချင်တဲ့သူတွေလည်းရှိမှာပဲသူ့ရဲ့ build quality သူ့ရဲ့ material အဲ့ဒါလေးတွေကတော့မိုက်တာပေါ့နော် refine တော့ဖြစ်တာပေါ့ fine ဖြစ်တဲ့အတွက်စံနေနဲ့ပို့ပေးရမယ်ပေါ့ MacBook တွေလိုပဲပေါ့ဗျာ okay ဒီကောင်ညပါကြီးလေဒါက MSI ရဲ့ gaming series ပေါ့နော် Cyborg okay ဒီကောင်ကCore i5 12450H 12 Gen ပေါ့နော် 16GB RAM နဲ့ 512GB 15.6 inches Full HD 144Hz RTX 4060 RTX 4060 ပါတဲ့အထဲမှာဆိုလို့ရှိရင်တော့ဈေးလေးကမဆိုးဘူး MSRP ကဘတ်36000အဲ့ဒါကို Aphrodite မြန်မာရဲ့ရောင်းဈေးကဘတ်31000 5သိန်းလောက်တက်တာပါနော်31သိန်းလောက်ကျမှာပေါ့ဒီကောင်ဆိုလို့ရှိရင်31သိန်းနဲ့ RTX 4060ရမယ်CPU ဘက်မှာတော့နည်းနည်းလေး compromise လေးရှိမယ်ဆိုတော့ကျွန်တော်ပြသွားတဲ့ဟာတွေကအစုံတော့မဟုတ်သေးဘူးအကုန်တော့မဟုတ်သေးဘူးကျွန်တော် random pick လုပ်လိုက်တာပေါ့နော်နောက်မှမြင်ရတဲ့အတိုင်းပဲတန်းလိုက်ကြီးရှိတဲ့ laptop ကိုဒါလည်းမပြီးသေးဘူးအပေါ်ထဲမှာရှိသေးတယ်ဆိုတော့အပေါ်ထဲမှာကျတော့ကျွန်တော်တို့လက်ကားတွေဖြန်းတဲ့နေရာပေါ့နော်အဲ့ဒါလေးကိုလည်းတစ်ချက်တော့ကြည့်ကြည့်လိုက်โอเคဒါကြတော့လက်ကား session ဖြစ်သွားပြီပေါ့နော်နေတဲ့ပစ္စည်းတွေမဟုတ်ဘူးဒါအကုန် laptop တွေထည့်ထားတာပေါ့နော်ဆိုတော့ဒီမှာကြည့်လိုက်ဒါဆိုလို့ရှိရင်ဒါ manually ပို့မဲ့ဟာနော် manually ပို့မဲ့ပုံကြီးဘယ်နှပုံရှိလဲ3ပုံရှိတယ်ဒါအကုန် laptop တွေ laptop ကိုမှဒါ brand new laptop တွေပေါ့နော်အဲ့ဒါတွေကိုဆိုင်တွေကိုဖြန့်ပေးတယ်ဆိုတော့ခုနကတော့ကျွန်တော်ပြောခဲ့တဲ့ဈေးတွေကဒါလက်လီဈေးတွေလက်ကားဈေးမဟုတ်သေးဘူးဆိုတော့လက်ကားဈေးမှာထားပါတော့10လုံးယူမယ်တော့အလုံး20ယူမယ်တော့ lot ဈေးဆိုလို့ရှိရင်ကြတော့အဲ့ဒီလက်လီဈေးထက်ကိုပို့ပြီးတော့တက်တာအောင်မယ်ဆိုတော့ဆိုင်သမားတွေလည်း Aphrodite မြန်မာကိုဆက်သွယ်လို့ရတယ်အဲ့ဒါလေးတစ်ချက်လှမ်းပြောပြတာပေါ့နော် Okay ဆိုတော့ကျွန်တော် Aphrodite မြန်မာကနေပြီးတော့ရနိုင်မဲ့ desktop တွေ laptop တွေအဲ့ဒါတွေတော့ကျွန်တော်အကုန်ပြပြီးသွားပြီပေါ့နော် Aphrodite မြန်မာကျွန်တော်ဗာပြောလဲဆိုတော့သူတို့ဆိုင်ရဲ့အဓိကအားသာချက်ကတဲ့ဒီ price to performance ကိုလိုကစားနိုင်တယ်ထားပါတော့ဒီ laptop တစ်ခုကိုကြိုက်တယ်เนาะဒီ laptop တစ်ခုက performance ကတော့ကောင်းတယ်ဒါပေမဲ့ဈေးကတော့မကြိုက်ဘူးအဲ့ဒါဆိုလို့ရှိရင်တို့ကဈေးကိုတို့ short ပေးနိုင်တယ်ပေါ့နော်ပြီးတော့ထားပါတော့ကျွန်တော်တို့laptop တွေ desktop တွေမှာလည်းဒီ price to performance ကောင်းတဲ့ component တွေဆိုတာသက်ရှိပြီးသားအဲ့လိုကောင်းပြီးသားဆိုလို့ရှိရင်လည်းတို့ကထက်ကောင်းအောင်လုပ်ပေးမယ်ပေါ့အဲ့လိုတော့ပြောတယ်ဆိုတော့ကျွန်တော်ခုနကပြသွားတဲ့ desktop တွေ laptop တွေနဲ့ပုံမှာမူတည်ပြီးတော့အဲ့ဒါမှန်တယ်မမှန်ဘူးအဲ့ဒါကိုတော့ခင်ဗျားတို့ကိုယ်တိုင်ဆုံးဖြတ်ကြည့်လိုက်ပြောလို့ရှိရင်ဘလို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံလို့ရပါတယ်အော်နေမပြီးသေးဘူးဆိုတော့ဝယ်မယ်ဆိုလို့ရှိရင်ဘန်ကောက်မှာတခါလေးလာဝယ်ခြင်းနဲ့ဆိုလို့ရှိရင်ဘန်ကောက် Ramcan မှာသူတို့ဆိုင်ရှိတယ်မြန်မာနိုင်ငံမှာဝယ်မယ်ဆိုလို့ရှိရင်ကြတော့ရန်ကုန်တာမွေမှာဆိုင်ရှိတယ်လိပ်စာအတိအကျသိလို့ရှိရင်တော့ကျွန်တော် description ထဲမှာ
Aphrodite မြန်မာရဲ့ page ကို mention ခေါ်ပေးထားမယ်အဲ့ဒီမှာတစ်ချက်သွားပြီးတော့စုံစမ်းမင်းမြန်းပြီးတော့ဝယ်ယူလို့ရပါတယ် Okay ဆိုတော့ဒီလောက်ပါပဲနောက်နေ့မှတွေ့တာပေါ့